ไม่กล้ามาละนี่ไม่กล้าหรอกเข้ามาเลยเพียงเอี้ยนเลยใช่ไม่กล้าผิดไม่ได้นะเสียเอ๋เปียวๆอ่ะอัจฉริยะโลอเม็ดจีอ่ะนี่มาป่ะเข้าไปเสียเอ๋แค่สนใจอ่ะแม่มาเองโหดๆเข้าไปเพียงทําไมเหมี่ยวเล้งจะหยองจีอ่ะเลย ตะนี้ตะนี้ปูปูไปแล้วเน้นน่ะตะโหลเว้ยโอ้บ่มาเลยเส้นก้อมขึ้นไปบ้านเนี่ยเสียเอ๋ชิมิโนกุนีไปมาป้อชิดแต่ตูริโอมวยเสียชินน่ะยังไม่รู้สนาเว้ยเลยน้อที่สุดจะมาเลยเปียจนเราช่วยๆนี่แน่เลยตะช้าหลุดเดียวเอาป้อเสียใหญ่ว่ามาเลยสู้มิเลยบูบาเนี่ยกว่า งาเดียวลงเสียไปแม่กุญญีมาไปปูซูနေอูแม่เมียงอกอถิ่นเด้ไล่ตาวะอีบ่เลยงากุญญีเลยย่าจินมายะเลยแม่ดาแม่เมนูนี่เอาไอ้อัจฉิตาสิ่มันนี่แม่ซวยอขอเบ้เนี่ยหยอดลาเลยแม่อ้างเงินมันดีกว่าเนี่ยกว่า ไปดอสวยสองล้นเนตะคามียงเล่นเนตะตะลมไม่ไหนเนคณะลาชิดดาลาตะบัวลงตรัมเมด้วยเฉลางาด้วยยินด้วยยินเนงาเอี้ยแซ่บเนเนตันยาเล่ Oh,
就来得回来，妈，不拉了，没得。飘，哎呦，他来了，飘。 票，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 
ကျမပြောတဲ့စကားတွေကိုရှင်းလင်းမထားဘူးလား။ဘာဖြစ်လို့ကျမကိုလိုက်ပြီးရှင်းနှောက်ရှက်နေရလဲ။ဖြူ။ကိုမထားခဲ့မှလည်းဖြူရဲ့။ဖြုံရှင်ကိုမနေနိုင်ဘူးဖြူပဲ။နော်။ဖြူ။ကိုခွဲမသွားပါနဲ့ဖြူရဲ့နော်။ဟောဖြူ။နော်လို့ဖြူ။နေနေရရှင်းမမြင်ချင်တာလားကျမထောင်ရပြောက်ွယ်သွားတာမျိုးရှင်းမြင်ချင်တာလားဖြူဖြူကိုအလောက်တော်မဟုတ်ကြရလားဖြူရဲ့ဖြူခလာလေးပါဖြူရဲ့နော်ကိုနောက်ဆုံးအနေနဲ့အခွင့်အရေးလေးတစ်ခုတော့ပေးပါဖြူရဲ့ဖြူကိုမချစ်တော့ဘူးဆိုတာသိကြရဲ့ကိုကြောင့်ဖြူအနောက်ချက်ဖြစ်နေရဲ့ဆိုတာသိဖြူခဏနေပါဖြူရဲ့ခုချက်ချင်းအပြည့်မပေးပါနဲ့ဘူးနော်ကိုပြောအောင်နောက်ထောင်ပေးပါကိုဖြူရှေ့ကနေပြီးတော့တပတ်တီတီထွက်သွားပေးပါမယ်ကိုထွက်သွားတဲ့တပတ်လုံးမှာ
ဖြူစိတ်ချမ်းသာနေမယ်ဆိုလို့ရှိရင်လေဖြူရှေ့ကိုကိုယ်ပဲထောမပြန်မလာပါဘူးဖြူရဲ့တကယ်လို့များဖြူကိုယ့်ကိုချစ်သေးရဲ့ဆိုရင်လေဟောရီလက်စလေးဝတ်ပြီးတော့ဖြူဟန်စေကျွေးချောင်းမူခဲ့တောင်ဆောင်လေးမှာလာမယ့်တနည်းမူနေနေချင်ကိုစောင့်နေမယ်နော်ဖြူမလာမချင်းပူဆောက်နေပါမယ်။နောက်ဖြူနော်တကယ်လို့ဖြူမလာတော့ဘူးဆိုလို့ရှင်ဖြူရှိဦးကိုတတ်တယ်မတော်မပြန်မလာတော့ရှာနေရလေ။ဘာမှရှာတော့မရဲ့။ဒီမှာအမေမလိုက်တဲ့ပစ္စည်း။အေးပါ။အမေတမီနည်းနည်းလေးပြန်မလာတော့ပေါ်ပါတက်ပြီးနားလိုက်အောင်မယ်။အေးပါအေးပါ။နာတော့ဘောကွာစိုးကိုအစ်တွေလဲဘာမှလာမပြောနဲ့တော့ဘို့ဘူးစိုးကိုရှင်းပြတော့နားတော့စိုးကိုရှင်းပြမယ်စိုးအစ်တွေလဲနေပြီစိုးကိုရှင်းပြမယ်စိုးရဲ့စိုးစိုးကိုပြောတော့နားထောင်ကျမရှင်းပြတော့ဘာမှနားမထောင်ကြတော့ဘာလို့ကိုပြောတဲ့စကားကိုနားမထောင်ကြရလဲကွာစိုးတင်ရာကြီးရှောက်လုံနေတယ်ကျမတင်ရာကြီးရှောက်လုံနေရဟုတ်ဘူးဒီမျက်လုံးနဲ့မြင်ပြီးဒီကားနဲ့ကြားတာထင်တော့ဘာတစ်ခုမှမရှိဘူးအဲ့ဒီကိုယ်နောက်ဆုံးအနေနဲ့ခွေရင်းလေးတစ်ခုပေးပါဖြူရဲ့ကိုဖြူရှေ့ရနေပြီးတော့တပတ်တီတီထွက်သွားပေးပါမယ်ကိုထွက်သွားတဲ့တပတ်လုံးမှာဖြူစိတ်ချမ်းသာနေမယ်ဆိုလို့ရှိရင်လေဖြူရှေ့ကိုကိုယ်ပဲထောမပြန်လာပါဦးဖြူရဲ့တကယ်လို့များဖြူကိုယ့်ကိုချစ်တယ်ရယ်ဆိုရင်လေဟောရီလက်စလေးဝတ်ပြီးတော့ကျူဟန်စေကျွေးချောင်းမူခဲ့တောင်ဆောင်လေးမှာလာမယ့်တနည်းမူနေနေချာကိုစောင့်နေမယ်နော်တကယ်လို့ဖြူမလာတော့ဘူးဆိုလို့ရှင်ဖြူရှိဘူးကိုတတ်တာဘယ်တော့မှပြန်မလာတော့တမီဘာဖြစ်လို့လဲနေမကောင်းလို့လားဘာမှမဖြစ်ပါမင်းနေကောင်းပါ
ှမ်းမမြင်နိုင်သေးသေးဖြစ်ကတော့အချင်းဆိုတာနာကျင်မှုတသက်ပဲဖြစ်နေဥမာပဲသမီးရဲ့ဖြူဖြူထဲဝင်လို့ရပြီနော်ဖြူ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 ဟဲ့ဖြူဖြူထဲဝင်လို့ရပြီလို့ခေါ်တာနင်ဘာလဲလဲကြည့်ညာလေဘာမှမကြည့်ပါဘူးငါနည်းနည်းအတွေးလုံလာလို့ပါဝင်လိုက်ရစို့နည်းနည်းဒီနေ့လေအိမ်ရတောင်ချီအကုန်လုံးဟိုဘက်ဆိုင်ခင်းတွေအလုံးပို့ခြင်းတယ်တိလားနေဝင်ငယ်အလုံးပြီးခြင်းတယ်ပြီးတော့ဟိုဘက်ဆိုင်ခင်းမှာကြံခဲ့တဲ့ကလေးတွေလည်းတစ်ချက်ကြည့်ပေးပါအောင်ကလေးတွေဆိုတော့စိတ်မချရဘူးလေကဲသွားဦးသွားလိုက်တော့အဲ့စင်နေဝင်ငယ်အလုံးပြီးခြင်းတယ်နော်တမေအမေဘယ်ဘက်သွားနေရလဲရွာဖုန်ကြီးကျောင်းကပြန်လာတာလေဒီနေ့တင်းကနေစွန့်ချိုက်ပို့ရမယ်ရဲ့ဆိုတော့စွန့်ချိုက်လဲပို့ရင်တပတ်ခါအလူအတွက်ဘာတွေဝိုင်းကူလုပ်ပေးရမလဲဆိုပြီးတော့သွားမေးပြီးတော့ပြန်လာတာ။ဩနီးကအရန်ပူတယ်မိရဲ့အိမ်မှာခဏလောက်ပြန်ပြီးနားပါလား။ဩတမေးပြန်သွားနားပါ။ဒီမှာလဲလှုပ်ဆရာအလို့တွေကတိတ်လဲမရှိတော့ဘူးပဲ။တမေးသွားဆရာရှင်သွားလေး။တမေးရောသွားဆရာမရှိပါဘူးမိရဲ့။โอ้ดีมาซင်းเล็กขนาดลงพี่เอลูกตะมาขาชิมีพี่ๆมีแกดีมานี่ปูเรมีล่ะนี่เด็ดมาตั๋วอ๋อล่ะไปล่ะไปตะมิจบไเก็บไม่ตั๋วหรอกล่ะเมเมหายแล้วมันด้วยเนี่ยแหละโอ้บ้ามาด้วยเนี่ยไม่เข้าป่าวตะมี่โหอเมลิอะหลู่ด้วยโหบาดิหลู่อะแลสร้าซะซ้านี่เนี่ยด้วยมีตั๋วหรอกป่ะကျွန်တော်မစိတ်ပြောက်ဆော့ပဲ။လကားတော့မရအောင်နော်။အေးညလေတင်ငယ်ချင်းချင်းရှင်းလာကက်စင်းနေနေတဲ့။စတော်ဘယ်ရီနဲ့ဆိုရော။
ောပါအောင်ဘေးအမရတာမဟုတ်ပါဘူးနင်လေငါမင်းမင်းအောင်မန်းတော့လေအဲ့ရောက်ငါဝယ်လာခန်းလိုက်တာနင်စတော်ဘယ်ကြရဲဆိုငါလာပို့ပေးရလေအာစတော်ဘယ်လေးကြည့်ပါဦးလက်ဆက်နေရပဲစားပါဘူးနင်းနေမစားဘာဖြစ်လို့လဲအိမ်မှာအများကြီးပဲရှိရဲ့ခုနင်းတော့ရှူလာနင်းမစားအာအမေစားအော်အမေလည်းမစားတော့ဘူးလေတမေအမေထမင်းစားမှာပေါ့ဒီလောက်ချိုးရဟောတို့အရင်စိတ်ဆိုးရဟာသူဘာလို့ငါ့ကိုညာရတာလဲလူတယောက်ကစိတ်ရင်းမှန်နေချစ်တယ်လို့ယုံကြည်ခဲ့ပြီးမှအလိန်ခံလဲရလို့ငါစိတ်ဆိုးတာဒေါသထွက်တာအဲ့ဒါငါမားနေရလားဟမ်သူ့ကိုခွင့်မလွတ်နိုင်တာငါမားနေရလားငါကနင့်ကိုပြောနေရတာ။နင်ကကြတော့ငါ့ကိုဘာမှလည်းပြန်မပြောဘူး။ငါစိတ်တွေအရင်ရှုပ်တယ်ကြူကြူကဘာလို့ရမလဲမသိဘူး။ဘူးကလည်းချုပ်နေပြီ။ချင်းရလည်းမရှိတော့ဘူးငါသူ့စီကိုတွားရင်ကောင်းလားဒါမို့မတွားရင်ကောင်းလားငါ့ကိုပြောကြည့်ပါလားကျူကျူရယ်ဟမ်ဟမ်ပြောကြည့်ပါလားညလည်းငါ့ကိုဘာမှပြန်မပြောဘူးညထောက်ခံတာလားမထောက်ခံတာလားသူပြောတာကတော့ငါ့ကိုအရင်ချစ်တယ်တဲ့ငါလည်းသူ့ชานี่อ่ะแหละอะเมย์โอ้ตะมี้อนุ่ยเลยล้วยมีดีล่ะเบอนุ่ยแถวเปล่าอ่ะแหละอ๋อโหดบัดตะนิงกูนี่ซี้ตั้วตรงอ่ะวึดตั้วอนุ่ยเลยลิซี้ตั้วตรงวึดตั้วอ๋อไอ้อนุ่ยแถวอเมย์ช่อไล่ไปโหตะมี้วึดฉินเลยซออะตะตะแถวอยู่วึดไล่เลยมามาแล่นน่ะแหละเมย์ฉันแท้มาမေကားတော်လည်းမြို့ခဏလောက်ပြီးပါလား။တမီးညမိုးချုပ်နေပြီလေတမီးရဲ့။ဘယ်သွားမလို့လဲ။အန်တီကညနဲ့အမေအခုမသွားရင်လေ။တမီးနှလုံးသားအတွက်အရင်အနေများနေရင်မြည်။တမီးကဘယ်သွားမလို့လဲ။အချစ်တည်းရှိရနေရပါဦးအမေရဲ့။အချစ်တည်းရှိရနေရ
တော့ရောက်ရောက်သမီးရောက်မင်းဖြူမင်းဖြူတယ်လေဟာဒီအချိန်ကြီးမေဖြူပဲသွားရလဲမသိဘူးเนาะဟုတ်မေဖြူကဟိုအချက်ရှိတဲ့နေရာသွားတာတဲ့ချူကိုချူတတလုံးပိုင်ဆိုင်ချင်နေဖြူရဲ့ကိုပိုင်ဆိုင်ဝင်လေးပြောင်းလို့ကျွန်တော်အဲ့ဒါမျိုးလို့ချင်။ဘာလို့လဲဖြူ။အဲ့ဒါလေးပြန်ဆွပေး။အတိတ်ကကောင်းမိမယ်။အဟောင်းတော့ပဲအတိတ်ပဲရှိပါ့။
ချေကိုရတီဗလန်ပြန်မလေကိုရဲချစ်တယ်ကိုခုလိုပါနော်ဒီမှာဒီတစ်ခါလေရှင်ကျွန်မသနာလို့ခွင့်လွှတ်လိုက်မယ်အေးနောက်တစ်ခါဆိုတော့နောက်တစ်ခါဆိုတာဘယ်တော့မှမရှိစေရဘူးကျုပ်စကားနားထောင်မနော်အေးနောက်တစ်ခါဆိုရှိလာတယ်လေရှင်သိပြီဒါမှไม่ใช่หรอกจริงสิป่ะเอาไงมาเอาครับเนี่ยไปเลยไม่ရှိရကြပါအဲ့လိုအနေများရတာဘာဖြစ်လဲအနေများမစေတော့ကိုကလေဖြူနဲ့ပတ်သက်တဲ့အရာမှန်တာမရဘူးလေနေရင်သိစေထားရှင်းတာအာဘာလို့လဲတိလာဖြူရင်းချုပ်ဟာဒါမဲ့လေရှင်လို့လိုက်တဲ့လောကမှန်လားမှားလားကိုယ့်ကိုစဉ်းစားဖို့ခုကြည့်တော့အနေများလေနော်အဲ့လိုအနေအများကြီးဟာမလုပ်နဲ့ဟုတ်ကဲ့ပါစောင့်ရုံးကြီးလေးဘယ်လဲယူစက်ပါမယ်ဘာသာမပေါ်လေရှင်မဟုတ်လားလေဟမ်ခလုံးလေးနားမလို့ဟာဟုတ်ပါလို့ရှိတယ်ရှင်မရှိဘူးလားဟုတ်တယ်ရှိပါစေပေါ့ကလေးများအောင်ဆိုရင်လုံးနာမနော်အေးဟေးလုံးနာလုံးနာအေးမိမလေးမိမလေးကြာလုံးဘယ်မှာဘာရှိမရှိလေဘာလဲဘာမှမရှိဘာလုံးရှောင်းဘာလုံးရှောင်းရှောင်းလာလုံးနဲ့လားအေးကျွန်မပြေးပါစေကျွန်မပြေးပါโอ้พี่ตะลงมาแล้วเนาะหึไปเลยติชากรีบีเลยกรีบีไปอ่ะพี่โหเลยไม่ท้องไม่ญาณกรีบีตีใจเนาะกติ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 พี่อ่ะพี่ตะตะลงชิมั้ยเนาะโหชิมาบ่ตะตะลงชิมาพี่อ่ะตะตะลงเลยอลูไล่อ่ะมั้ยเนาะไล่อูมาอะยังชิลงลงเลยอลูไล่อูมาอ๋อพี่อ่ะအဲ့တော့ဟိနဲ့ချက်ကြည့်ရမယ်လားဟုတ်ချက်ကျွေးပါမောကိုယ့်ရဲ့ဖြူလေးလေးပါစားခြင်းနဲ့စားခြင်းတော့မှန်မှချက်ကျွေးမယ်အဲ့ဆိုဝင်လေရှော်ပြရမယ်နော်ဝင်လေရှော်ပြရရှော်ပြရမောတော့ဖြူအဝယ်စားလေးတွေကိုလေကိုကိုယ်လိုက်ရှော်ပြမယ်အဲ့ကြောင့်ကိုချက်ကဲလာความชื่อเย็นจังဒီနေ့ပွဲကိုတယောက်လာပေးကြရဲ့လူချင်းမင်းများအားလုံးကိုကျေးဇူးထူးမြေကြီးရှိပါရဲ့ရှင်ရှိခုရရှိလာတဲ့ဒီစုဟာ AKS ကတာဝန်ရှိသူများအားလုံးရဲ့စူးစမ်းအားထုတ်မှုကြောင့်ပဲဖြစ်ပါရဲ့ရှင်
ပြီးတော့ကုမ္ပဏီဥက္ကဋ္ဌကိုမိုးတာဦးနဲ့အကဲဦးတက်မအူပြီးတော့ရှယ်ယာရှယ်အဖွဲ့စည်းများအားရှယ်ဟိုရုံးကြီးကြီးနဲ့တာဝန်ပေးအပ်ခဲ့တဲ့အတွက်ကြောင့်လည်းရှယ်ယာကျေးဇူးထူးမြတ်တင်ရှိပါရဲ့ရှင်။နောက်ထပ်ကျေးဇူးတင်ရမှာရှယ်ရိုးရဲ့ products ကိုယုံကြည်ပေးခဲ့ကြတဲ့ကတ်စတမာများအဖြစ်ပါရဲ့ရှင်။ရှယ်ဒီစုရလာဆိုရင်ပို့ပြီးတော့တာဝန်ကြီးသွားသလိုမျိုးရှယ်ဒီထက်ပို့ပြီးတော့စူးစမ်းသွားပါမယ်လို့အားလုံးကတိပေးပါရဲ့။ အားလုံးကျေးဇူးတင်ပါတယ်ရှင်။အားလုံးပဲတောင်းဆောင်လို့ရပါပြီ။တောင်းဆောင်ကြပါရှင်။ မီးလေးကနားပိတ်လိုက်တဲ့အတွက်သူကြီးမင်းကိုအားလုံးပေါင်းမဆွေးနိုင်ပါဘူး။ကျွန်တော်ကြွားရောက်လာကြတဲ့လူကြီးမင်းများအားလုံးအတိပေးချင်တာလေးတွေရောပြပြချင်တာလေးတွေရောရှိပါတယ်။ကျွန်တော် AKS ကမ္ပဏီကိုလွှဲပြီးလိုက်တဲ့နောက်ပိုင်းမှာအတိုက်ခိုက်တွေအနောက်ဆက်တွေနဲ့ကျွန်တော်အများကြီးကြုံခဲ့ရပါတယ်။အဲ့ဒီချိန်တုန်းက ရှေ့ရဲ့စေကြိုးစားမှုတွေကြောင့်ကျွန်တော်ကံမီအခုချိန်မှာခေါင်းမော့ပြီးတော့ရှေ့ကိုပြင်ပြီးတော့ဦးတည်နိုင်ခဲ့ပါတယ်။ကျွန်တော်လူချင်းမင်းတွေကိုနောက်ထပ်ပြောပြချင်တာရှိပါသေးတယ်။လူချင်းမင်းတို့တည်ထားပြီးတဲ့အတိုင်းကျွန်တော်နဲ့ရှေ့ရဲ့ကအနစ်ကဆေးဆက်ခဲ့ကြပါတယ်။ဒါပေမဲ့အကြောင်းမျိုးမျိုးကြောင့်ကျွန်တော်လက်ထပ်ဖို့ရက်ကိုတော့တည်ကြတတ်မှတ်ခဲ့အောင်ရှိပါဦး။ ရှင်ဒီနေ့ကြာမန်းလေးရနေမင်းရှိမှလမ်းဆန်းနိုင်တယ်လို့ကိုယ့်ရဲ့ဘဝနဲ့ရှင်ရှိမှမြဲမြဲလမ်းဆန်းနိုင်မှာအားကြောင့်ကိုယ့်ဘဝရှင်မြဲရှိပြီပါလားရှင်ကိုယ်လက်ထပ်ခွင့်ပြုပါလား ကျေးဇူးများအကြီးတင်ပါတယ်ဗျာကျွန်တော်လူချင်းမင်းတို့အားလုံးနောက်ထပ်ထပ်ပြီးအတိပေးခြင်းတာလေးတစ်ခုရှိပါလိမ့်မယ်နောက်လာကြလို့ရှိရင်ကျွန်တော်နဲ့ရှေ့ရဲ့မင်္ဂလာအခမ်းပွဲကိုတက်ရောက်ပေးကြဖို့အတွက်ကျွန်တော်လူချင်းမင်းတို့အားလုံးဒီနေ့ကနေခိတ်လိုက်ပါတယ်ဗျာ เงินเราไว้ตัวอารมณ์เสียไปไว้ชีดาก็ยังเมงลาตรุตะมีเลยเพียงอลาปาตรงนี้อ๋อพี่ว่ารู้สิงหูช่างนี้ก็คลีเล่นน่ะตุกูซอกโบตัวนี้โกแลคลีเล่นมวยไปอ่ะมะโอ้ตายชอบเปล่าน่ะ ချိုးပြီးလို့ရှင်ပျောက်သွားလိမ့်မယ်။မင်းရောမင်းတို့ထိုင်လို့ကောင်းလည်းမလား။
ောင်းတယ်တာကောင်းတယ်မိမိတွေအိုက်တိုင်းမဲ့မေဟိုမှာကြည့်ရောအေးပါအေးမာအော်တိတ်သွားပြီတယောက်ကအိတ်သွားပြီဟိုမှာအိမ်လာပြီလာပြီပေးလိုက်ပေးလာပြီနော်အော်ဘူးကြီးနေတာတနေအော်လိန်မာလိုက်တာကလေးတွေကမမလေးအိတ်ဝိုင်းမကြည့်ရောမိသေးဘူးလားตุ้ยมองเฉยๆปုံมาเยอะขึ้นต่อไปนี่แหละนี่เอาตลอดจ้ํามาล่ะเนาะงัดตาจิซุจังบ่ชี้ช่องไม่มีชื่อนี่ซะอะเมียปู่ร้องจ้ํามาอ๋อเอ้ยป้าNand game to pay Zalante massage nay swell and a day na change day